မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကဒေါက်တာအောင်မွန်ညိုဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့ရှန်တိုင်းလမ်းမဒီမိုကရေစီအဖွဲ့ချုပ်ပါတီ SND တို့ကြားတွဲဆုံဆွေးနွေးမှုကိုဇန်နဝါရီလ15ရက်နေ့မနက်ပိုင်းမှာတောင်ကြီးမြို့ NLD ရုံးမှာပြုလုပ်သွားမယ်လို့ဒေါက်တာအောင်မွန်ညိုကဆိုပါတယ်။အဲ့ကျွန်တော်တို့ဒီဝါဘောဟို SND ကဆန်ဂျာညိုဒါဒီမိုကရေစီအဖွဲ့ချုပ်ကလည်းပဲသူတို့နှစ်ပြင်ကဆယ်နာရီကိုသူတို့ဒီတောင်ကြီးမှာရှိတဲ့ကျန်ဒီနယ်မြူဒါဒီမိုကရေစီအဖွဲ့ချုပ်ကိနေရုံးကိုလာပြီးပြင်မယ်။3ရက်ဒီအတွင်းရင်းမှုအတွင်းရင်းမှုအဖွဲ့ဝင်3ရက်လာမယ်တဲ့ခင်ဗျာကျွန်တော်အဲ့ဒီကအပေါ်နဲ့စကားပြောပြီးပြီ။အဲဦးဆိုင်ကျော်ညဟုတ်တယ်နော်ဆိုင်ကျော်ကစကားပြောပြီးပြီ။သူလာမယ်နှစ်ပြင်ကဆယ်နာရီလာမယ်ကြအဲ့ဒါလည်းသူတို့ချမ်းလေးလာမယ်အကုန်လုံးဒီမှာကျွန်တော်တို့မလာရမရှိပါဘူးအားလုံးပြည်ရင်နဲ့ကိုယ်ရအားလုံးနဲ့လာကြမယ်ကျေးဇူးပါတော့အဲ့ဒါဘယ်နှတ်ကျွန်း။နပါတီကြားတွဲဆုံဆွေးနွေးမှုကိုဘယ်နေရာမှာလုပ်မလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီး NLD နဲ့ SND တို့ကြားအလို့သဘောဆွေးနွေးတာကိုဒီကနေ့ဇန်နဝါရီလ14ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။အဲဒီနောက် NLD နဲ့ SND ပါတီတို့ဟာမနက်ဖက်မှာတွဲဖို့သဘောတူညီမှုရခဲ့တာပါ။ရှန်တိုင်းသမားဒီမိုကရေစီအဖွဲ့ချုပ်ပါတီ SND ဟာ2020ရွေးကောက်ပွဲမှာကိတုလွတ်တော်အမျိုးသားလွတ်တော်နဲ့ကျင်းနယ်လွတ်တော်စုစုပေါင်းလွတ်တော်ကိုယ်စားလှယ်42နေရာအနိုင်ရခဲ့ပြီးတနင်္ဂနွေနေ့အတိုင်းအတာရရွေးကောက်ပွဲမှာတတိယအများဆုံးအနိုင်ရခဲ့တဲ့ပါတီလည်းဖြစ်ပါတယ်။မျိုးသားပြန်လည်ပြည့်နေရေးကိုရှိရှိပြီးတော့မှနောက်ထပ်ပြည်ဆောင်တဲ့နိုင်ငံရေးပါတီတွေအပေါ်မှာသူတို့အနေနဲ့အချင်းချင်းလေးကြောက်မှုပြုတ်ဖို့ပြင်ဆင်မှုပေါ့နော်အဲ့ဒီကိစ္စတွေကိုကျွန်တော်တို့ကအဓိကထားပြီးဆွေးနွေးသွားမှာဖြစ်တယ်ပြီးတော့2021ကနေ2025ပေါ့နော်အဲ့ဒီကြာကာလမှာမျိုးသားပြန်လည်ပြည့်ညက်ရေးကိုပေါ်ထောင်နိုင်မယ့်ဒီလမ်းတွေကိုကျွန်တော်ပေါ့ကြကြသွားကြဖို့ဆိုတဲ့ပိတ်တာတွေအဓိကသွားဆွေးနွေးမှာဖြစ်ပါတယ်။တိုင်းနာပါတီတွေနဲ့တွေ့ဆုံဆွေးနွေးဖို့အတွက် NLD ပါတီကကိုယ်စားလှယ်အဖွဲ့ဟာတောင်ကြီးမြို့ကိုဇန်နဝါရီလ13ရက်နေ့မှာရောက်ရှိခဲ့ပြီးအဲ့ဒီနေ့ညနေပိုင်းမှာတန်အန်ပလောင်မျိုးသားပါတီ၊ပအုပ်မျိုးသားအဖွဲ့ချုပ်ပါတီတို့ကကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးထားပါတယ်။ကျွန်တော်တို့ဒီတိုင်းနာရေးဝန်ကြီးတွေရဲ့လုပ်ပိုင်ခွင့်နောက်ကျွန်တော်တို့ကိုယ်ပိုင်အချက်အလက်တွေရဲ့လုပ်ပိုင်ဥပဒေရဲ့လုပ်ပိုင်ခွင့်တွေလည်းတိုးပြီးပေါ်ဆောင်ပေးလို့လည်းကျွန်တော်ဆွေးနွေးခဲ့ပါတယ်။ဟုတ်ကဲ့။ကျွန်တော်ဒီပြည်နယ်ဆွေးနွေးတော့၎င်းပြည်တော်ဆွေးနွေးတော့၎င်းအဲဖြစ်မယ်ဆိုရင်ကျွန်တော်ဖွဲ့စည်းမယ်ဆိုရင်ကျွန်တော်တိုင်းနာပါတီတွေရဲ့လည်းအစင်းသားပေးဖို့ကျွန်တော်ဆွေးနွေးတင်ပြခဲ့ပါတယ်။ NLD ပါတီကရွေးကောက်ပွဲပြီး၄ရက်ကြာနိုဝင်ဘာလ12ရက်နေ့မှာအနာဂတ်ဖက်ဒရယ်ပြည်တော်စုတည်ဆောက်ရေးအတွက်ပူးပေါင်းပါဝင်ဖို့တိုင်းနာပါတီ48ခုကိုကံလဲတဲ့ကြေညာချက်ဆောင်ကိုထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မွန်ညိုခင်းပြည်နယ်ဝန်ကြီးချုပ်ဒေါက်နန်းခင်ထွန်းမြင့်နဲ့ဥက္ကဋ္ဌကနော်စံတို့၃ဦးကိုတိုင်းသားပါတီနဲ့တွေ့ဆုံပြီးတိုင်းသားပါတီရဲ့တင်ပြဆွေးနွေးတာတွေကိုပါတီဗဟိုလုံးမှုဆောင်ကော်မတီကိုပြန်လည်တင်ပြဖို့ NLD ပါတီကတာဝန်ပေးခဲ့ပါတယ်။ NLD ပါတီရဲ့ကိုယ်စားလှယ်အဖွဲ့ဟာရွေးကောက်ပွဲအနိုင်ရပါတီနဲ့တွေ့ဆုံဖို့အတွက်ကချင်မွန်၊ကယားပြည်နယ်တွေကိုတွားရောက်ခဲ့ပါတယ်။အဲ့ဒီခင်းစဉ်တွေအတွင်းမှာကချင်ပြည်နယ်ကအနိုင်ရပါတီ၃ခုကကိုယ်စားလှယ်နဲ့တွေ့ဆုံဆွေးနွေးခဲ့ပေမဲ့မွန်နဲ့ကယားပြည်နယ်ခင်းစဉ်မှာတော့တွေ့ဆုံဆွေးနွေးဖို့အတွက်နေရာညှိနှိုင်းလို့မရတာကြောင့်ဆွေးနွေးပွဲတက်ခဲ့ပါတယ်ခင်ဗျာ။